Hi အားလုံးပဲမင်္ဂလာပါ Tutor YouTube channel ကနေကြိုဆိုလိုက်ပါရစေဒီနေ့ share လုပ်ချင်တဲ့အကြောင်းအရာက Microsoft Word နဲ့ Business Card Design လက်လေးလုပ်တဲ့နည်းကိုကျွန်တော် share လုပ်တော့မှာဖြစ်ပါတယ်သင်ခန်းစာလေးမစခင်မှာကျွန်တော် channel လေးကို subscribe မလုပ်ရသေးရင်တော့ subscribe လုပ်ပေးဖို့မေတ္တာရပ်ခံလိုက်ပါတယ်ကဲဆိုတော့သင်ခန်းစာစတင်ကြလိုက်ရအောင်အရင်ဆုံး page size ရွေးမယ် more paper size ကိုတွားပါပြီးတော့ resolution တော့ဒီမှာ width နေရာမှာ 3.5 ရရင်မယ်ပြီး height မှာကျတော့2လို့ပေးလိုက်မယ်ပြီးတော့ margins ကိုတွားမယ် margins tab ကိုနှိပ်မယ်ပြီးတော့ top က0 bottom 0 left 0 right 0ပြီးတော့ရင် okay ignore ဆိုတာကိုနှိပ်ပါမယ် okay ဆိုတော့ဒါက business card ရဲ့ size ဖြစ်ပါတယ်เนาะ standard size ပေါ့ okay ဆိုတော့ကျွန်တော်အခု insert ကိုတွားပါမယ်ပြီးပြီဆိုရင်တော့ဒီမှာ text box ကိုယူပြီးမှ text box ကိုဆွဲလိုက်ပါမယ်အဲဒီမှာပြီးရင်တော့ကျွန်တော်တို့ company name ကိုဒီမှာရိုက်ထည့်ပါမယ်ပြီးရင်တော့ဒီမှာကလိုတလိုပေါ့เนาะ font တွေလိုတလိုကျွန်တော်တို့ပြောင်းယူလို့ရပါတယ်okay ပြီးတော့ရင်တော့ကျွန်တော်တို့ဒီ board shape fill ကို no fill ထည့်မယ်ပြီးရင် shape outline ကို no outline ပေါ့เนาะအဲဆိုလို့ရှိရင်တော့တို့ရဲ့ border တွေပျောက်သွားမှာဖြစ်ပါတယ်ကဲဆိုတော့ကျွန်တော်တို့ now insert ကိုတွားမယ် shapes ကနေ text bar ကိုယူမယ်ဆွဲလိုက်မယ်ပြီးတော့ရင်တော့ဒီမှာကျွန်တော်တို့ company ရဲ့အကြောင်းအရာလေးပေါ့เนาะဒီမှာရေးမယ်ဆောင်ဖို့ပေါ့เนาะokay ဆိုတော့အမှ shape fill ကို no fill ပေါ့ပြီးရင် shape outline ကို no outline ဆိုတော့ကကျွန်တော်တို့စာကိုအရင်ရိုက်ထားပါမယ်ပြီးတော့ဒီအချိန်မှာကျွန်တော်တို့ပုံတွေ logo တွေဆွဲထည့်မှာဖြစ်ပါတယ်ဒီမှာကျတော့ကျွန်တော်တို့ company ရဲ့အချက်လက်ပေါ့เนาะ company phone number ထည့်မယ်တို့ရဲ့ email gmail တို့ပေါ့เนาะ email တို့ပေါ့ပြီးရင် website ရှိရင် website တို့ရဲ့ address land number တို့ပါညာပေါ့เนาะ okay ပြီးတော့ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ချိန်ကြည့်မယ်ပြီးတော့ပြီဆိုရင် insert ကနေ picture လိုတဲ့ပုံတွေကျွန်တော်တို့ဆွဲထည့်မှာဖြစ်ပါတယ်ကဲဒါကကျွန်တော်တို့ logo လိုတဲ့ logo တွေဆွဲထည့်မှာဖြစ်ပါတယ်ဒါကဒီ business card ဒီတစ်ခုကဘာအတွက်လဲဆိုလို့ရှိရင်တော့ကျွန်တော်တို့ workshop ပေါ့နော်ကား workshop အတွက် business card logo လေးဆွဲထားရတာဖြစ်ပါတယ် Photoshop မကင်တက်ဘဲနဲ့ကျွန်တော်တို့ Microsoft ထဲမှာကျွန်တော်တို့ business card ကိုလူတလို့ကျွန်တော်တို့ design တွေဆွဲလို့ရပါတယ်เนาะ okay ဆိုတော့ဒီပုံစံလေးနဲ့ကျွန်တော်တို့ဆွဲပါမယ်ပြီးတော့ဆိုရင် shape ဒီမှာ border ပြန်ဆွဲမယ် box ပေါ့နော် student ပုံစံပြန်ဆွဲမယ်ပြီးရင်တော့ shape fill ကို color ပြောင်းမယ်ပြီးရင် shape outline ကို no outline ပြီးတော့နောက်တစ်ပုံဆွဲမယ်နောက်တစ်ခုဆွဲပါမယ် rectangle နောက်တစ်ခုဆွဲမယ်
color ပြောင်းမယ် shift fill color ပြောင်းမယ် okay ဒီအရောင်လေးရွေးလိုက်အောင်ပြီးရင် shape outline ကိုဖြုတ်ပါတယ်ပြီးရင်တော့လူသူတို့ကျွန်တော်ချဲ့လိုက်ပါတယ် okay font color ကြီးပြောင်းမယ် font color အဖြူအောင်ပြောင်းလိုက်မယ်ဘိုးတင်လိုက်မယ် okay ပြီးတော့ရေးဆိုရင်ပုံမှန်ပြန်တဲ့ခါ rectangle တစ်ခုဆွဲပါမယ်ကျွန်တော်ဒီမှာလူတို့ချိန်ကြည့်မယ်လိုအပ်မဲ့ icon လေးတွေကို insert ကနေ picture တွားပြီးတော့ဆွဲထည့်လိုက်ပါတယ်ပြီးတော့ဆိုရင်ဒီမှာကျွန်တော်တို့ပုံကိုလူတို့လိုတေးမယ်ကြီးမယ်လို့ရတယ်
Microsoft Word နဲ့ Business Card Design ဆွဲထားတဲ့ template တွေကိုခုကျွန်တော်ရဲ့ video လေးကိုကြည့်ရှုနေတဲ့တင်ငယ်ချင်းတွေအတွက်လက်ဆောင်ပေးလိုက်ပါတယ်ဒီ video ရဲ့ description မှာ download လေးကိုရှာပြီးမှ download ဆွဲယူလို့ရပါတယ်ကဲ Microsoft Word နဲ့ Business Card လုပ်ချင်းတင်ခန်းစာကိုဒီမှာပဲပြီးဆိုတော့ပါပြီအားလုံးတင်ခန်းစာကိုရကြမယ်လို့ကျွန်တော်မျှော်လင့်ပါတယ်ကျွန်တော်တို့ design ဆွဲပြီးတော့တဲ့ဟာကို save လုပ်ချင်လည်းရတယ် PDF file နဲ့เนาะ save လုပ်ပြီးမှ print ထုတ်လို့ရတယ်เนาะကျွန်တော်ရဲ့ video လေးကမိတ်ဆွေအတွက်အထောက်အကူပြုမယ်ဆိုလို့ရှိရင်ကျွန်တော် video လေးကို like share subscribe လုပ်ပေးခြင်းအပြင်ဆက်လက်ပြီးမှအားပေးပါလို့မေတ္တာရပ်ခံလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ် see you next new video